တရားရှိရှင်နေတိုင်းစဉ်မှာမိတာကိုထိတိယုံ nant လို့ဆင်ကျင်နေတယ်ကိုပြုလုပ်တဲ့ချင်းဖရာရှိခိုးခြင်းကိုစေတနာလို့ဆင်ကျင်တယ်ဘူရာဧရာကိုဒေဇောလို့ဆင်ကျင်တယ်တခြားလုတာတွေစေတနာတွေနဲ့အဓိကောက်ပါတယ်အဲ့ဒီလိုမတူတာတွေဆင်ကျင်နေရင်ပညာဖြစ်ပါ့မလား ကြည့်ကြပြီလို့ဆရာကြီးကလေစားစွာတောင်းဆိုအပ်ပါတယ်အဲ့တော့မတူတာလေးဆိုတာကရုပ်နဲ့နာနဲ့နှစ်ခုပဲရှိတယ်ကျွန်တော်ကအဲ့တော့တိတဲ့တဲ့သဘောနဲ့မတိတဲ့တဲ့သဘောပေါ့နော်ဒါတရားလေးတွေရှိတယ်အဲ့တော့မနဲ့တူလေဆိုတာခမင်းစားကြတာခင်းမျိုးစုံလေ အမှအဲ့ဒီစာခြင်းကဘာအတွက်လဲ။ဟာရအတွက်ပဲ။ဒီလိုမြင်နေမှာ။အဲ့တော့ဒီစေနာပဲကောက်ကောက်၊အတိဒါရုပ်တိဒါနာမိတ်ကောက်ကောက်။ဘာကောက်ကောက်ပါ။မထွက်တော့မောဟပဲ။အမှန်သိသွားတယ်။အမှန်သိဖို့အတွက်လိုတယ်ဇာတ်တော်တစ်ခုလေ။အမှန်သိလိုက်တာနဲ့မောဟမရှိဘူး။မောဟမရှိလောဘဉာဏ်တွေတောတိုင်တွေပြီ။လောလိမ့်လိမ့်တွေရား။အမှန်သိဖို့အတွက်လိုတာ။ဒီအမှန်သိအောင်ရုပ်ရှိတော်မှာပဲရှုရှု ဝိညာဉ်ရှိတော့မှာပဲရှိ YouTube တညာရှိတော့မှာပဲရှိ YouTube စေနာရှိတော့မှာပဲရှိရှိပိုရှိတယ်လို့ရှိရတယ်ခြေလှ步သွားတာခြေကျင်သွားလဲရတယ်စပိတ်နဲ့သွားမလားဆိုင်ကင်နဲ့သွားမလားကားနဲ့သွားမလားလေယာဉ်နဲ့သွားမလားကြော်လိုက်ပြီကြော်ချစ်ကိုအစင်ပြေတယ်နဲ့ကိုသွားလို့ရတယ်ကိုအတိုင်းရှင်နဲ့ကိုအဲ့တော့ကိုနှလုံးသွင်းတဲ့ခံမှာဘာပေါလွင့်လဲဒီပေါလွင့်တာကိုကိုကြွမ်းကျင်တာနှလုံးသွင်းသွားတွင်းရင်ဘာရှိတော့မော်အမှန်သိသွားတယ် melon twin light and ba te da aman te da tree ne ne lone twin ba te da aman te da di aman te light and ne ai chime ba phet da moha ma shi u moha ma shin lawat le nei nei dawat le <inaudible> nei nei amya yin ti ya athut thai nei ai chime ma lone ma dawat dai ma phet ba aman ma ti da moha ba shi ai daw ma juna moha bae wo shi saik pi naw saik ma tree ne athut ja da ti ya tha le ba yu yu shin shin le de juna nyane ma lo yu shin ne shu daw ma ma ko ne amya yi phet ne kwa ตีราเดียมันแย่เนาะงั้นเนาะตัวก็บ่ะผิดเนาะมันไหนมันเน้นผิดน่ะอินไดเจคชั่นป่ะอสาไม่เจ๋งอยู่ผิดน่ะมวกุเสี่ยเรายะแล้วน่ะเอ็งง่าเราอะอายี้จู่นายเนี่ยกว่าดิมันเนาะบั๊ซับบอกจีนเนี่ยเนินတော်มาซะโลดเลยเออแล้วเนเนจิ๋อเลยตัวอ้าเมียอะก็อายี้ติเจ๋นดิอ่ะลาเปียนยอปยัตตนะเนเนติ๋ดอะอ้าเมียละตัวอะอายี้ติเจ๋นดิอายี้ติโดเลยตัวก็บ่ะผิดดิไอ้ดิโอไม่ชูไหนมาเก็นไหนผิดน่ะบ่ะรู้หอมมันไม่ติ๋บเปียนอู้ผิดนี่เปียนยอปยัตตนะอ่ะเจนเราอะไอ้เริอ ไอ้ดีนักคู่ก็มันๆแกงๆติอ่ะเจนน่ะเหตุปิเสยอဆိုแล้วปဋ္ဌာန်นี่ก็โลภะโดสะโมหะเนี่ยฉိတ်ไปไล่ตาตลอดสิ้นตัวเลยสิทธิ์แท้มาอ๋อดีโลภะโดสะโมหะเวะตะโลกะเลยมั้ยปฏิณันอารมณ์ผิดတွေပါล่ะสัญญาขันธ์นี่ทุกจ้องผิดอ่ะแล้วโลภะโดสะโมหะอูมันติอ่ะกูโลภะဖြင့်ဖြင့်มันติอ่ะเมโดสะဖြင့်ဖြင့်มันติอ่ะโมหะဆိုอ่ะတော့မနိုးน้ําမလဲဒီလိုအမှန်မတည်တာပါโมหะกูပြောနေရာစေနာအတိုက်တိုင်းတော့ပြောနေရယ်လို့မသိဘူး အခုနားလဲနေရတညာပေါ်လို့နားလဲနေရလို့မသိဘူးအဲ့ဒါမောဟလေတချို့ကယုတ်တင်တယ်လို့ဘာဆက်ကတအားပြောတယ်အဲ့မဲ့ तू ပြောနေတဲ့အချိန်မှာပဲ तू လဲယုတ်တင်တယ်လို့ဟိုဘက်ကကြားနေတယ်ယုတ်တင်တယ်လို့တော့ तू မသိဘူးပြောကြည့်လိုက်နားထောင်တယ်လို့လည်းနားလဲတယ်ဆိုတာယုတ်တင်တယ်နေတညာနဲ့ပဲနားတယ်နေရဒါပေမဲ့ तू ့မှာတညာက तू နားလဲတာတညာနားလဲတာလို့မသိဘူးနားကကြားတယ်လဲကြားသိပေါ်နေရလို့ तू မသိဘူး ဒါပေမဲ့ယုတ်ညံနေတယ်ဟုတ်အာပေါင်းအရင်တန်တန်နဲ့ပြောကြဆိုကြလိမ့်မယ်ငင်းညာခုံညာလိမ့်မယ်သူမှန်းနဲ့ကိုယ်မှန်းနဲ့ဆိုပြီးတော့အထီးတောင်ရောက်သွားမယ်ဒါပေမဲ့သူတို့ပြောနေဆိုနေတဲ့အခါမှာသူတို့ကယုတ်နယ်နေဖြစ်ဖြစ်နေတာတော့မမြင်ဘူးပြောကြည့်တယ်လက်တွေမကြကျွန်တော်ကအတွေးတွေကယုတ်နယ်နေဖြစ်နေတာတကယ်လက်တွေကြាច់ကြမြင်နေယုတ်နယ်တော့ဟုတ်ဘူးအတွေးတွေမှပဲဂျင်းတယ်ကျွန်တော်ကဟောဒါ Psychological Drama တွေလို့ခေါ်လဲကောက်ကွယ် အတရာ ladies, wow. းတွေလုံနေဆိုတော့ကိုယ်ကတရားသမားကြီးလို့အဲ့လိုတွေဖြစ်နေကိုဒွါမာနဲ့ကိုယ်ဇက်နဲ့ကိုယ်ခင်ရတော့ဘောရဇက်ကိုကကြိုးစုံတာကိုယ်ကတော့တရားသမားသူကတော့တရားမလုပ်ဘူးခါလာအောင်မှာကွန်ဖရင့်အားလာမှာလုတ်တဲ့ချက်နဲ့ငါပူတည်တယ်သူကငါလောက်ပသိတယ်ဟာလာပြန်ပြုံးမှာဘလို့ဒီကွန်ဖရင့်စာပြောကျင်နေအကျွန်တော်တို့မနော်ဒီကနေအမှန်မသိတဲ့မောဟနေအမှန်မသိတဲ့နေစတာဘောမောဟလောဘဒေါသဥပါမာမနာ गारी အကုန်ဖြစ်တာเนาะဟုတ်ပါဘူးဂျူတူတင်ပါ रे ဆရာနောက်မိခွန်းတစ်ခုကတော့ဆရာကြီးရှင်မတွေ <laughs> းကျင်တဲ့အတွေးတွေကတင်ညာကြောင့်ဆိုရင်အဲ့ဒီတင်ညာကိုဘာကနိုင်မလဲလို့ဆရာကြီးဖြေချပြပါဆင်အဲ့တော့သတိပဋ္ဌာန်တာအကြောင်းပြောလာတာဒါပဲသတိအဲ့တော့လည်းမပြောပြမယ်ကျွန်တော်အရင်အပြောခဲ့တယ်ဒီဇလန်းလေး အမေဇလန်းလေးပါအမေကိုတရားပြောပေးပြအမေဈေးဝယ်ရင်ဈေးဝယ်ရင်အမေမကြိုက်တာတကယ်လို့အเจ้าညောင်းညောင်းအမေမကောင်းတာထဲ့ပဲအမေယူလာအမေယူပေါင်းတာသားရယ်ပြန်လဲခိုင်းတာပေါ့အမေကသတိရှိတာဟုတ်လားအမေတွေးတဲ့ခါကျတော့လဲကောင်းတာလဲတွေးတယ်မကောင်းတာလဲတွေးတယ်အဲ့ဒါအမေသတိမရှိတော့သတိကကောင်းတာပဲယူတယ်သတိရှိရမ်းလက်တွေးကြလေတအားရမ်းပြောတာမှတ်ဘူးကိုယ်ပစ္စည်းတစ်ခုသွားဝယ်လာ Tariya kaun na bai yui de tariya na mo di tariya ku tu khana lo kaun ne aya de ko bai tariya yui de tari shi la yui de so de bru ga yui de ti la tariya yui de mo jena lo wa no tariya yui de da mai tariya yui de lo ku wa ma ti ke tari shi yin tanya tu a kong mat ma bai kaun na le mat အဲ့ဒ <abei S 2> <Yeah. S 1> ါဒီတညာကောင်းတယ်လေကျွန်တော်တို့ပြေးမယ်ဆိုတာ၄လေးပြေးမယ်ဒါပေမဲ့သတိနဲ့ပဲယူရတာလေဒီအကောင်းဆုံးကျွန်တော်ကဟဲ့လားဒီ3နဲ့တညာကအကြောင်းတိုက်ဆိုင်သူကပေါနေပါပဲပေါကျင်ရပေါပါပဲအဲ့ကျွန်တော်တို့သူကပြေးကျင်ရပြေးပါပဲသူပြေးတဲ့တိုင်းကျွန်တော်ကလဲရှောက်တွေးနေရပဲတော့ကကျွန်တော်ကအဲ့တော့3ရှိလာလို့ရှိရင်ဒီတညာကောင်းနေပဲပဲတွေးလာတော့တယ်3ကခိုင်းတာ ညတော့တင်ညာကိုကိုလွှမ်းမိုးနေတာတင်ညာမာစတာကိုက slave လေလော်ရွိုင်းတင်ညာလောက်တိုင်းကိုကလိုက်လို့နေတာသူ့ကိုမလွတ်ဆန်နိုင်ဘူးပြတော့ကိုက master ဖြစ်တဲ့တော့ကိုကသတိ၄ညနေ develop လုပ်လိုက်တာအိမ်ဝင်၅ပါးပုံ၅ပါးတရား၄အကောင်လှုပ်တယ်ဝိရိယ၄အကောင်လှုပ်တယ်သတိ၄တမာရီပြညာနဲ့အကောင်အဲ့တင်ညာကိုခိုင်းတာကုန်လို့တော့တာပဲအဲ့ဒါလားဟမ်အဲ့ဒါ wonderful တင်ညာဖြစ်သွားတာဟာတင်ညာအလုံး ကိုမှချင်းချက်ချင်းယူလိုက်တယ်လုတ်လိုက်တယ်ဆိုတော့ဟာအခိုင်းလို့ကောင်းနေတာကိုကတညာကအဲဟိုဟိုမှာအဲ့လိုဖြစ်လာတာကျွန်တော်အဲ့လိုရှူတော့နေရတယ်ညံထဲမှာမပေါ်သေးဘူးကိုလိုချင်းတညာခေါ်ယူပြေးလိုက်တာလုတ်ချရာလုတ်ပြေးလိုက်တယ်ဒါပဲ Thế là အဲ့တော့ကို့ရဲ့အထောက်ကူဖြူသွားတာအဲခါကိုကတညာနွမ်းမွမှုကိုကအကုန်ခံနေရတာအဲမတွေးကြည့်မဲတွေးရတယ်သို့သူခံပေါ့စင်းရဲပေါ့အဲဒီလိုဖြစ်တယ်တညာဆွမ်းမို့နေတာပေါ့နော်ဟုတ်ပါပြီ ကျ <that> ေဇူးတင်ပါရဲ့ဆရာ။နန္တရား၄ခုမှာတင်ညာကဥ ß ဆောင်နေသလားဥ ß ဆောင်နေသည်ဟုဆိုပါသလားဆရာ။ဆရာကြီးဒီနေ့ရစွဲလေးမဖတ်မိလိုက်ဘူးလို့တင်ညာကမှတ်လိုက်ရပါသည်ဆရာ။အဲ့တော့ဒီတင်ညာကဘောကျွန်တော်လဲ၄ရစီအောင်ခဲလေဒီစာမှာရေးခဲ့တယ်ပြညတ်နိုင်ငံကြီးတဲ့ဒီဒီကျွန်တော်တို့ဟုတ်လားဒီနိုင်ငံကြီးကပြညတ်နိုင်ငံကြီးတဲ့လောကတ္တမတ်ချက်တင်တဲ့တင်ညာရဲ့အစွမ်းထွက်မှုလား အားချစ်တယ်ပြတော့အခုတို့မျက်စွာပြပပင်းဆတ်တယ်တင်ညာကိုချက်တတ်တာဒီတဲ့ညာပဲပြောချင်တာသနာမာနာဒိဋ္ဌိနဲ့ချက်ဒီတဲ့ညာအားဥဆောင်ပြတော့မျက်စွာပဲစာပေတွေမှရေးခဲ့တယ်ဒါမှမဟုတ်ကျွန်တော်တို့ဒီတဲ့ညာကိုပြီးတန်ရှင်းမောကဂယူမဆိုင်ခဲ့အဲကျွန်တော်တို့တိတ်ပြီးတော့ဥざမပေးခဲ့ဘူးဘုရားပြောတယ်ဆိုကဘုရားပြောနေတာတင်ညာပြောနေတာတရားရှိတယ်နော် กูไม่ตัดแต่บาดตาเธอกูไม่เปียวไหนมานะครับกูไม่ตัดแต่ซาบิที่กูตัวผัดจี้อะลุเมียเอ้อซาแฟตัดไรโดมาญเสียอะผัดดาล่ะมโนอะผัดดาล่ะอะลุเมียญเสียอะไปกูตี้เเม่เน่เทเน่ญเสียอะเมียนยงดาเพินดามโนอะตัญญาปอมาตี้ดาสุเร่ดีตัญญาอะจึนเรากูเตียวเน่เตียวเปียวดูเสร็จตวยดิอาลองตัญญาเว่มวยเรียดาอะเผด๋าอะเมย์ตินเปียะละตัญญาเว่ตินเปียะดาตัญญาเว่เทรนหลบไป တီတညာလောကကြီးကိုဥစ္စာနေတာသူမရှိလို့လဲမဖြစ်ဘူးဒါမဲ့အဲ့တော့ကျွန်တော်တို့ပြောကြည့်တာလားမီးမီးရှိကျင်လားမရှိကျင်ဘူးလားမီးရှိတာကောင်းလားမကောင်းဘူးလားဟမ်ကဲမီးရအမြဲတမ်းဖြစ်နေတယ်ကြွဥရေမီးလာဟာတော့အဲ့လိုရှိသေးရေလေမီးလင်းတာလာလောင်းတယ်မီးလာအဲ့တော့မီးထားပါတော့ မီးလောင်းနေပြီသုံးချက်တိုင်းလဲကျွန်တော်ချက်တာပြုတ်တာမီးပြောင်းတိုင်းမီးထွန်းတာအစအသုံးတန်းသူ့ကိုမကင်တွယ်တိုင်းလဲမီးလောင်သွားလဲအကုန်ပာသွားတာရှစ်သည်မရတယ်ပြောကျင်တယ်အဲ့တော့တင်ညာလဲတူတူလေကျွန်တော်အသုံးချတတ်ဖို့အရေးကြီးတယ်သူဘာနဲ့အသုံးချသတိနေအသုံးချတတ်ဖို့အရေးကြီးတယ်လောကမှာဒါပေမဲ့ကျွန်တော်ညဉ့်ထဲမှာအဲ့လိုတွေပေါ်လွှဲမနေသေးတရားလေးတစ်ခုပဲတင်ညာနော် ရင်တ yes <pagar> <ts> ော့ဆိုင်ဒီကုလပ်ပြုတ်ပါတယ်20အနေဒီခနှစ်စင်ဟဟလာဒီ14ရက်9လ2023ဆိုတော့အရင်တော့ဆိုရ2000 73ရက်တရားတွေဒီဒီကောင်ကြောင်းနိုင်မှာမနေ့တိုင်းပြောခဲ့တယ်သညာတွေယူပြောခဲ့တယ်2023ကိုနားထောင်ကြိအဲ့သညာတွေပဲပြောတာဒီရေဆွေးလေးပြောတာကဘုရားမှာတညာပေါ်လို့ကျွန်တော်မသိမသိတာမောဟပဲ တင်ညာပေါ်လုတ်ပဲနားလဲနေတာတင်ညာပေါ်လုတ်ပဲပြောနိုင်တာဘုရားဒါမဲ့စိတ်ထဲမှာဒီတင်ညာကလောကအယူဥစ္စာနဲ့ရေလိုတွေးမိဘူးစိတ်ထဲမှာเนาะအဲဒါကြောင့်မလို့ဒီတင်ညာခဏလုံးသုံးတက်လို့ရှိရင်အတော့ကြာမယ်ကိုယ့်ဘက်ကသတိနဲ့အတော့ချတတ်အတော့မချတတ်လဲမီးလိုပဲကိုယ့်ဒုက္ခပေးနေတာပဲเนาะဒီလိုနားလဲရအောင်ဖြစ်ပါလေဂျေဇုရည်ပါစေဆရာနောက်မေးခွန်းကဘုရား ယုတ်ကပ <I had. S 3> <Okay. S 1> ေ yeah, no. Primary. Primary. ါက်ပြန့်တတ်တယ်လို့တင်ညာကမှတ်တယ်။နာမ်ကတည်တတ်တယ်လို့တင်ညာကမှတ်တယ်။ယုတ်မှာမမြဲဘူးအနိစ္စတင်ညာ။ကိုယ်လိုတိုင်းမဖြစ်ဘူးအနတ္တတင်ညာ။သောတာပတ္တိမျက်ညာစိုက်တယ်လို့စိုက်တဲ့အကဘယ်တင်ညာနဲ့မှတ်ရမလဲဆရာကြီး။အဲ့တော့လမ်းတစ်ခုကိုကိုရောက်ဖူးရင်သိသွားမှာပဲကိုရောက်ရယ်။အဲ့တော့တောင်ပေါ်တက်ရင်အဲ့ဒီတောင်ပေါ်ဟာမြင်ရမှာပဲ။ အဲ့တော့အရေးကြီးတာကကိုပြေစည်းရမယ်အကြောင်းတရားတကူကိုဖြုတ်လို့ရတယ်။အဲ့တော့ကိုပြေစည်းရမယ်ကျွန်တော်အကျိုးမျှော်တာကလောဘဖြစ်နေတယ်။အဲ့တော့ကိုမရောက်တရားတကူမျှော်မှန်းပြီးတော့ဒါသိခြင်းနေနဲ့ကိုလက်တွေ့ကြံကြအခုပစ္စုပန်မှာကိုပြေစည်းရမယ်အကြောင်းတွေကိုဖြည့်စင်းရင်အကျိုးတရားမျှော်စရာကမလို့အဲ့ချိန်တိတိတိနေတယ်ကောင်အခုသိမှာဖြစ်ပါတယ်။အဲ့တော့ကိုလက်တွေ့ကြံတာက 빗กูมาดิตัญญาเรยอะนี่ก็แฉเล่นนี่วะละตัญญาเรยไอ้หล่มน่ะทุกข์เตี่ยวก็ตุ้ยไล่บรูรีลุติดิอะกูเฒ่ามาปาบ่อละตัญญาบ่อละเยีลุติเลยบ่ะเพิดะตัญญาบ่อละดาวเยีลุมานวานุลุติเลยตัญญาบ่อละหลิงกาตอกบ่ะเลยตัญญาใต่เมยละหลิงกาตะถิ่กโกแตจิตะถิ่กตัญญาฟัดปี้ดะบลาวไม่เนซะน้องอเมญกูตั๋วตู่ตั๋วฉิ่งตัวละหลิงกาตะขู่อะอเน็งตะขู่ก่ะจ๋าเรยอะนี่บ่อเลยไม่เนัจเจ็งกูอะ ตัญญาปกติตั้งแต่ตอนหัวอ่ะหูก็ไม่เนี่ยตกตาไปไม่เองแล้วกูก็อปอญี่ปุ่นเอาอกกูเปลี่ยนจัดต่อดาไปติตัญญากูไม่ตีเว้ยเนี่ยกูเอาลุบเนี่ยก็บอกจริงนะตนเราตัญญาดิสกาบอกเลยซะละตัญญาดิกูกูตูลุบตูลุบเนี่ยตนเราลุบตาอูตนเราบอกอย่างน้าเลยตาตนลุบนํามุตัญญาน้าเลยตัวละตูลุบตูตัวตูส่องลุบๆนี่มาละสว่าตะคูกูตนสิทธิ์แท้มาไม่เห็นได้หูฮล่ะซาปีสอฮะที่ยุทธันนั้นนี่กู ကျွန်တော်ကစပီလိုသင်လို့ရှိရင်ခွေးကျန်းစိတ်ပြတယ် analyze ပေါ့သင်ရဟုတ်လားကျွန်တော်ကအဲ့တော့အတုံးလိုက်ခက်လိုက်ကြည့်ရင်ငါတို့သူတို့တော့ဒီရုံနယ်ကြီးရုပ်ကိုလိုက်ဒီအတုံးလိုက်ခက်လိုက်ကြည့်အဲ့ဒါကိုကျွန်တော်ကအတုံးလိုက်ခက်လိုက်ဆိုတော့ကနလိုခေါ်တယ်အတုံးခဲရုပ်တုံးရုပ်ခဲနိုင်ငံတုံးနိုင်ငံခဲအဲ့နိုင်ကိုဖြိုရမယ်ကျွန်တော်ကအဲ့တော့ဘလို့ဖြိုလဲဆိုတာဟုတ်လားကျွန်တော်ကဒီရုံနယ်ရှိတော့ကလည်းဖြိုတယ်နောက်တစ်ခါကိစ္စရှိတော့ကလည်းဖြိုဖြိုတယ် တညာတို့ကဒီလိုမှတ်တက်တဲ့နားလေတက်တဲ့ဟာတညာတွေပဲဟုတ်လားခန်းစားတတ်တာဝေဒနာဒီလိုနေရတယ်သူကိစ္စနဲ့သူပဲလှုပ်လှုပ်နေတယ်အဲ့ဒီကိစ္စအဲ့ဒီကလုတာဩတိုကန်းသူ့သူပဲဘိန်းကလဲတဲ့ကိစ္စလုတာအင်ဂျင်ကတောင်းအမောင်းနဲ့အင်ဂျင်တွေလဲနေတဲ့ကိစ္စလုတယ်စီရအပေးတယ်သူကိစ္စသူပဲလုံနေရဘရိတ်ကဘရိတ်ကိစ္စပဲလုပ်တယ်သူကျန်တာမသိဘူးပြောကျင်တယ်သူကိစ္စသူပဲဆောင်ရွက်နေတယ် အဲ့တော့ကျွန်တော်ကလည်းအတူတူပဲသူ့ကိစ္စသူ့ပဲတင်ညာနဲ့တင်ညာကိစ္စလို့တယ်ဝိညာနဲ့ဝိညာကိစ္စလို့တယ်ဝิญဉန်နဲ့ဝิญဉန်ကိစ္စလုတ်နေတာအဲ့မဲ့ပေါင်းစပ်လိုက်မှမော်တော်ကားကြီးဒဇင်လို့ပဲသွားတဲ့ကိစ္စကြီးမြင်သွားတာဘ රු ဟမ်းကသွားတာလားလို့ဘ රු ဟမ်းကမလုတ်ဘူးမြင်တယ်ကအဲ့ဒီတိုင်းပဲဝိညာနဲ့ဝိညာကိစ္စတင်ညာနဲ့တင်ညာကိစ္စဝิญဉန်နဲ့ဝิญဉန်ကိစ္စသူ့လုတ်သူလုတ်သွားတာပြုချက်မှကျွန်တော်အဲ့အောငါသိငါတက်ငါနာလေတယ်ဆိုအဲ့လိုကြီးအကုန်လုံးယူပြလိုက်တာကားဒဇင်သွားတယ်လို့မြင်မြင်လိုက်တာ ကျွန်တော်ကဒါရီယာနဲ့တပြေးပြေးနားလေသွားမှာဖြစ်ပါတယ်ပြောချင်တာကဟုတ်လားနားလေမတော်ကားတဆီးသွားတာအဲ့ထက်မှပိနီယန်လေးတွေရှိရပိနီယန်တွေသူချိတ်တာသူချိတ်တာသူကဟိုဘယ်သူနဲ့ဘယ်သူကားကြီးသွားအောင်လို့လုပ်နေတာဟာတော့မဟုတ်ဘူးသူကသူလုသူလုနေကြတာပဲเนาะဒီလိုလေးတွေတပြေးပြေးနားလေသွားမှာပါကျွန်တော်တို့ကအဲ့တော့ဒီတင်ညာကလည်းတင်ညာအလုလုံမယ်ဝေညာလည်းဝေညာအလုလုံမယ်ရုပ်ကလည်းရုပ်အလုလုံမယ်ဒီခိစ္စသူအများရန်လုနေကြတာ နော်ကိုတာဝင်ကိုကြေးအောင်လောက်သွားကြတာပဲအဲတော့အဲ့လိုလေးနေလဲသွားတဲ့အတွက်စိတ်ထဲမှာလောဘတောတာမောကငြိမ့်သွားတာလေကျန်တာကြီးမစဉ်းစားနဲ့ကျန်တာကလောဘတောတာမောကငြိမ့်နေဥဟိုဟာပျောက်ပြောင်နေရွေချက်ကိုကျန်တာတွေသွားပြီးတော့ထောက်တည်သွားဖြစ်နေအတန်တရတွေအဲတော့ဒီကကဒီလိုတိလိုက်တယ်နဲ့ဗာငြိမ့်တာလောဘတောတာမောကငြိမ့်တယ်တခုတိလိုက်တယ်နဲ့လောဘတောတာမောကငြိမ့်တယ်ဒီလိုချိတ်မိနေရမှာကျွန်တော်အဲ့ဒီကအတိပြန်ကျွန်တော်ကျွန်တော်ကတွေးရရရှောက်တွေးပြီးတော့ပြက်တနာတဲ့သူကဝင်သွားတာ ตัววิ่งกลับได้วิ่งนะตัญญาเนี่ยตัญญาตัญญาตัญญาโตดๆดุขะไปเลยตัญญาถั่วด้อมไม่สมใจกูตัวชุบแดดสิไปขอว่าล่ะดอตุยตองตุยโหตุยดีๆเอ๊ะๆผิดอ่ะตัวชินแดดสิโตตัญญาบรอดมาไม่เปาะตัวตัวต้วยบีสุบอ่ะเอ้ามาไอ้ต้วยแดดอ่ะตัวบรอดมาอผีตทุกสิโตบรอดมาไม่อยากกูตัวโปชุบแดดสิโย่ๆไปว่าล่ะตัวๆเนี่ยปยัตนาอ่ะไอ้กองอ่ะลูเล่ดิกองอ่ะถั่วตัวมาแต่ด่าจောက်ดาตัวก็หลดตัวมาโอ้เนาะแต่ว่าคุณน้าก็ไม่เรียนได้เลยอ่ะเออ အခုကအတီတိုင်းတိတိုင်းအမှန်အတိလိုက်တာ ਨੇ တော့ဘတ်တော်တာမောကငိမ်းတယ်တော့ဘတ်တော်တာမောကငိမ်းတာလေးအတိကဲဒီတညာနောက်ပိုင်းညာဟုတ်တဲ့ရှိမခေါ်ရဲတော့ဒီလိုလိုဖြစ်သွားမှာဖြစ်ပါရဲ့နော်ကျေးဇူးတင်ပါเลยဆရာနောက်မျိုးခွကဆရာတရားရိစနာတော့ကသိပ်ပြီးနားမလည်ခဲ့ပါဘူးနာဘာများတော့တဖြည်းဖြည်းမတိမတာလေးနားလည်လာတယ်စိတ်ထဲမှာစိတ်ဝင်လာခဲ့ပါတယ်ဒါပေမဲ့တညာတိပဲ ရှိနေသေးပါ रे ဆရာပညာเนี่ยทိုးท้วนติအောင်ဘယ်လိုจุษาရမှာလဲဆွဲလန်းစိတ်อุปาทานကိုဘယ်လိုဖြတ်ရင်ရပါတယ်ဆရာအဲ့တော့3ប្រកាន់ ਦਾ တကြောင်း ਨੇ တော့ ਲੈ ਨੇ ဒီ3เนี่ยပွားရမှာအဲ့တော့ဒါလေးပြောပြတယ်အိပယ်ဆိုင်ပွားရတယ်မြတ်စွာဘုရားတစ္ဆာလေးပါးကိုဟောခဲ့တယ်အခုကစေဉာဏ်လို့တိလေးတနေငားပြုတ်နေပြီငားရှိနေလို့လောဘတောတာတွေ ਆ ဖြစ်တာအဲ့တော့ စီရင်လာလူတလေနဲ့ပေါ်ပြီးချုပ်တာပဲဆိုငါစီရင်လာတိုင်လို့မရတော့ဘူးတဉာလေးလက်တူပဲတဉာပေါ်လို့ကိုပြောနိုင်ဆိုနိုင်တယ်တဉာမပြောရင်မပြောနိုင်ပြောကျင်တယ်အဲ့တော့ဒီတဉာအလုပ်လုပ်တာအခုတခုခုပို့စ်အဲကိုပြဿနာတခုတွေ့တဲ့ဆိုပညာရှင်းတာပေါ့ဒါပေမဲ့ပညာဘယ်ပေါ်မှာအခြေခံလို့ဒီတဉာပေါ်မှာပဲအခြေခံပြီးမှတ်တာမှနဲ့ဟာဒီပေါ်မှာမှတ်ထားတဲ့ဟာဒီပညာ solution ထုတ်လိုက်တာ ဟုတ်ပင်လေအဲ့ပညာပေါ်ပြီးထုတ်သွားတာပဲမသိတော့အဲ့ပညာကိုကုတ်ကပညာရှိတယ်ပညာတတ်တယ်လို့ဘယ်တော့မှစိတ်ထဲမှာမခံယူဘူးအကြောင်းတိုင်းဆိုင်လုံးနဲ့ဆင်ញင်လုံးပဲဒီပညာအသိညာပေါ်မှာမူတည်ပြီးပေါ်လာတာ solution အခုထုတ်လိုက်တာပြီးရင်လည်းအဲ့ပညာမရှိတော့ပညာနဲ့နှိမ့်ဆတာဟုတ်ဘုဘာမှမဟုတ်ဘူးရောက်ကျင်တယ်ကဘာမှမဟုတ်ဘူးဆိုတာလေလောကမှာအရင်ကတော့လူဘွားပါငါကွန်ကဟုတ်အောင်လုတ်ခဲရတာငါမှငါဖြစ်အောင်ငါလူရဝင်အောင် လူတော်တူအောင်ကိုကူကူအဲ့လိုလုပ်ခေရတာငါဖြစ်အောင်အဲ့ရမှာကိုယ်သဘောကျတာအဲတော့ဗုဒ္ဓတရားတွေအဲ့လိုကြည်လာတဲ့အခါကျကိုကူကူဘာမှမဟုတ်ကွာတော်တော်လေးလောက်ကောင်းတာပဲ freedom ဖြစ်ဆုံးပဲ liberation ရအောင်ပဲကိုကူကူဘာမှမဟုတ်ဘူးလို့အတိတ်တကူကကိုဘယ်လောက်ချမ်းသာတယ်ဆိုတာအဲ့ဒါမကန်စားဘူးတဲ့ချမ်းသာပဲအဲ့ဒါမှတ်တာပြဒနာကိုကူကူဘာမှမဟုတ်ဘူးဆိုတာပညာမရှိတုံးကလည်း ဉာဏ်ရတော့ဗုဒ္ဓအသိပညာကြီးမရှိတော့တော့ကိုကိုဟောက်အောင်လုပ်ခဲ့ရတယ်ကျွန်တော်တို့မှဒီတော့ဒီလိုအဲ့ဒါကဟုတ်တယ်ခင်းနေတာကိုသူများဝိုင်းမြောက်ပင်းလဲတဘောကြက်ရတယ်အဲကဘာမှတော့ international မှာတော့ဗာပြောလဲဆိုတော့တို့ကတို့ကတော့လောက international ကတို့ကနင်းလေးခပ်ပညာကြီးတက်တာအဲလောကကတို့ကအဲ့တော့ cosmos ဆိုရင်ဒီအကာသာကြီးရှိတယ်နော်အကာသာကြီးရှိတယ် ไอ้เท่มาเสียรผู้ดีณีเสัจจาวล่ะสุราเลียอาคันถาไอ้เท่มาณีเสัจจาวล่ะบอกพญาป่วยมาตีแก่ล่ะเพอึกตอนဒီកောင် ਨੇ လက်ခံတယ်อนันทะเสัจจาวล่ะอนันทะတော့ဟာဒီလိုณีเสัจจาวล่ะမျိုးอ่ะមិនយល់មិនត្រូវណៃរាជាយាមមកយានីវើស្យ៍យាមមកនិយាយចិនណាไอ้តែមកមកဒီလိုณีเสัจจาวล่ะတော့កុសពិនថាបားមិនមើលយេតតៃនីស្ប៉េកតិតីលីវិញဒီอาកាលោកកអី ਨੇ ရှင်ណាយ ไอ้เท่ๆมาเจนร่ากบาร์สวยๆห่านี่อ่ะโจโก้งลงสีๆอย่างนี้แต่มากบาร์อ่ะไอ้อย่างนั้นสายเตยๆนี่ไอ้เท่ๆมามันเลี้ยงญุษคือไอ้กบาร์นี้แต่มามันเลี้ยงญุษว่าบ่มาหมกดอกไมโครไมโครสเปตไปเลยไอ้เท่ๆมางาสวยๆนี่ก็บ่มาหมอบกูเลยแต่แม้กูว่างาอ่ะบิ๊กจริงๆเซรงผิดฮะกุ๊กกูก็เบกแมนผิดนี่หลูจิอกองจี้ผิดนี่หึล่ะกูอถิงจริงนะงามันงาสอผิดกูอ่ะ ဒီနယ်ဗျအက်စပ်တယ်ဗျမြန်မာယကြီးကြီးရည်တယ်မင်းလောကအမင်းကွန်မွန်ဆန်ဆောင်မရှိဘူးတယ်ဗျာကို့ကိုဟုတ်တင်နေတာအဲ့လိုကျွန်တော်တို့ကဒါတော့တို့ကအိပ်ပံပညာတယ်တို့ကထုံရနေတော့နားလဲတာပေါ့အဲ့လိုပြောတာပေါ့တို့ဘာမှမဟုတ်ကဘာမှလူတွေနေတိုင်းနေတိုင်းညာလေအများကြီးတည်တယ်သူတီးတော့ပြောလေအဲ့တည်တည်ရခဏတစ်ချက်ပဲပြီးရင်အဲ့လူတွေဘယ်ရောက်တော့မှမပြီးကိုယ်စိတ်တယ်ဟုတ်လား ကိုရဲ့မိဘဆွေးမလို့တေးတာကြားတိုင်းကိုတိုင်တည်းမရှိတော့ဘာမှဟုတ်တာမဟုတ်ဘူးလောက်ကြည့်ရသူ့ကိုဘာ ರೀ အထင်ကြီးနေတာလဲသူကဟဲ့လားအဲ့လိုလေးတွေပေါ့เนาะပြောချင်တာအဲ့တော့အခုနောက်ကြမ်းဗုဒ္ဓရဲ့ကျေးဇူးကြောင့်ဘာသိသွားလဲဆိုတော့ဘာမှမဟုတ်ဘူးလို့သိတဲ့အ तीत လူကတော်တော်လွတ်လပ်တာတော်တော်အေးချမ်းတာ comparison နဲ့မရှိတော့กว่าဘာမှကိုကဟုတ်တယ်ထင်ရင်သူများမဟုတ်ဘူးဆိုရင်တော့ဘာမှခံနိုင်ဘူးအဲကိုကဟုတ်တယ်ထင်တယ်လို့သူများမဟုတ်ဘူးပြောကြည့် အာဒ <ih az violin Legisl acy> ေါသဖြစ်တယ်ခင်ဗျာအဲအစင်းရယ်ဗုဒ္ဓဟယီတော်တော့ပြီးတယ်ဘာမှမဟုတ်တော့ဘူးအိဋ္ဌာအမြင်နေဆိုတာအဲ့လိုမြင်ရမှာလေကျွန်တော်ဖြည့်ပြည့်မြင်နေတယ်ဆိုပြကိုကိုဖြည့်ပြည့်မြင်တာမာနတက်နေငါဖြည့်ပြည့်မြင်နေတယ်သူကမမြင်သေးဘူးအဲ့တော့ကိုကိုတရားတွေ ਧੀ ရမင်းမေးမသိသေးသူကမခံနိုင်ဘူးအဲ့တော့အိဋ္ဌာမြင်နေဆိုတာကိုကိုဘာမှမဟုတ်ဘူးလို့သိသားလားအဲ့ကျင်တာကဤဒိဟချုပ်ပြတ်နေတယ်ဆိုတာဘာမှမဟုတ်တော့ဘူးအဲ့ဒီရလွက်လွက်မှုပေါအေးချမ်းမှု เนี่ยเนี่ยไอ้ไอ้ชันดามึงอ่ะบาเนี่ยมาไม่ดูลุ่มๆอ่ะเอ้าแต่ว่าคือเราอ่ะไอ้ไอ้ห่าเนี่ยมันคันซาอุ๊ยขึ้นนะเออก็กูหุบฉินแล้วไม่หุบฉินมึงล่ะหุบฉินหรือไม่หุบฉินหรือบาไปผิดนี่ดิการจะเลยหุบฉินเนี่ยการจะไม่หุบฉินมึงนะคือเราแท้มาเราสู้แฟชเชอร์นี่ไม่จ๋าเลยคือเราปัญญาทุกข์เนี่ยหลွန်มุ้งทุกข์เนี่ยเราไม่คันซาได้กูไม่ออกมุ้งทุกข์ก็คันซาได้ป่ะเนาะโอเคป่ะ ဤသို့တင်ပါရစေ။နောက်မေခွန်းတစ်ခုကဆရာကြီးဟောပြခဲ့တဲ့အတိုင်းဘုရားရှိခိုးရတဲ့ညံတော်ကိုရှိခိုးတတ်အောင်လေ့ကျင့်ပါရတယ်။တင်ညာပေါ်တာ၆တတကိုလိုက်မှတ်ပါရစေ။ဒါကလည်းဓမ္မနုပတ္တနာပွားနေတာပဲဟုစိတ်ကအောက်မေ့ပါသည်။ဆရာကြီးကညံတော်ကိုပူဇော်တတ်အောင်လေ့ကျင့်တာပါလားဟုလည်းနားလည်ပါသည်။နေ့စဉ်လည်းပွားများနေပါရတယ်။တတိအလုံးလုံးနေပါလားလို့လည်းစင်ကျင်ပါသည်။ เสียကြီးลั้นပြေးပါဘူး။သူတော့မှာအဖြေတွေတော့ပါပြီပါပဲ။ဟင်ဘာလั้นပြေးမှာတိတ်နေလေ။ဒါပဲအဲ့တော့လတ်စွာပြေးတိဘယ်စိုက်ဘွားပေါ့နော်ခဏမှာစကားလေးကြော်တော့လေ။အဲ့တော့စေနာလို့ទីလိုက်တာ ਨੇ ပေါ်ပြီးချုပ်တယ်လို့ទីလိုက် ਨੇ စေနာ၅စေနာယူလို့မရဘူး။ငါဆိုတော့လောဘပဲပြေးတာပဲ။စေနာလေးပေါ်ပြီးချုပ်တယ်လို့အမှန်တီးတော်တယ်မောဟာမရှိတော့ဘူး။မောဟာမရှိရတဲ့ဒီစေနာပုံမှန်၅စေနာလို့ယူတယ်လောဘလည်းငိမ့်။လောဘငိမ့်မှာ ဒေါသန no ဲ isa, no ini, care, no between, no ့ညိမ့်ပေါ်ဒေါသဘာကြောင့်ဖြစ်တဲ့တော့ကိုယ့်အလိုနဲ့မကြိုက်လို့ပေါ့လောဘပေါ်မှာအခြေခံဒေါသဖြစ်တယ်လောဘမရှိရင်လည်းဒေါသလည်းမရှိတော့ဘူးအဲ့တော့တိပယ်ဆိုင်အဲ့တော့လောဘဒေါသမောင်ကညိမ့်နေတဲ့နိဗ္ဗာန်ပဲပြောပြရင်အဲ့တော့တစ်ခုတစ်ခုကိုတိလိုက်တိုင်းကလောဘဒေါသမောင်ကပယ်လိုက်တယ်လောဘဒေါသမောင်ကပယ်ရင်ပဲဆုဆိုင်တယ်လောဘဒေါသမောင်ကညိမ့်နေရှိဆိုက်တယ်အဲ့တိပယ်ဆိုင်အဲ့ဒါကိုပဲပြောတော့ပွားရမယ်အဲ့လိုကကိုယ့်အလိုပဲရှိတယ် เดี๋ยวเจนน่ะก็เลยปွားเลยสุดาก็เรารู้ไส้แท้มาแต่ปွားเลยตัวเมี่ยนออกเลยหลุดอแงแท้ๆห่ะล่ะปွားเลยตัวเมี่ยนออกเลยนะเอรากว่าสาโมหะชิงปွားเลยโลจาไล่เออบาพุรุเลยตัวเม็ดสว่าเปียติเป๋ไสกะเตียยาไกไนนูไปเลยสมมุติพญางไกไม่ก้องสุยก้องสุดาก็ฌินอนันต์90ยะไกไนตัวเม็ดสว่าเปียหมดเตียยาไกไนนอกกว่าเม็ดสว่าเปียว่ารู้ตัวติเป๋ไสกะเนี่ยเตียยาไกไนนอกอกုံเว้ยเจนต้องเลยนูเดสอดาอกုံเว้ยหลุดเมี่ยนนําเกลอพระเยซูเจ้า ไอ้อกုံมั้ยสอเตียายาไก่น้ออกုံไปไล่ดาเงี้ยสอเปะตีไล่ดันเนี่ยเป๋ไปดาเป๋ไปละตะเนมิกิเลสตาញิ้งเนี่ยฉิไซ่ไปดากิเลสตาញิ้งดาไน่ไปมั้ยไอ้อกုံมั้ยเตียายาไก่น้อไปไล่ดาเจนน่ะว่าไอ้ตีไล่เตะเฉยๆมาတော့ไอ้อ่ะน้ําแหละตัวเนี่ยเตียายาไก่น้อมั้ยไอ้ยกได้ခါじゃเบยกတော့မမှမပြေတော့0ပြန်ကြာပွားရတယ်ဆိုတာไอ้เตียนမยกအောင်ปွားရ မယော့အောင်ပွားရတယ်ကျွန်တော်အခုကပွားတယ်ဆိုတော့2ပွားအောင်ပွားတယ်ချင်းနဲ့တရားရဟငယ်တို့က230များဖြစ်မလို့ချင်းနေတယ်သူကပွားတာကကျွန်တော်တို့ပွားရတဲ့ကိစ္စကကျွန်တော်မယော့အောင်ပွားတာဒီတရားရဟငယ်တို့ဖရားပြလိုက်တဲ့တရားရဟငယ်တို့အဲ့တော့တိပယ်ဆိုင်ပွားဖို့အရင်ဆုံးကကျွန်တော်ကဘလို့ထင်တဲ့သေတာဆိုက်တယ်ဆိုတော့ပွားပြီးမှဆိုက်တာဘုရားတော်မှားနေတယ်လို့မှမတိပယ်ပွားဆိုင်ဖြစ်ရမှာအမှကိုကိုချန်တာကိုအတွေးခေါ်ကို reason တွေပဲ logical ကကိုကိုအဟုတ်ထင်တယ် ပွားပိမဆိုင်ရမှာပေါ့။အဲ့တော့တိပယ်ပွားဆိုင်။မြတ်စွာဘုရားတိပယ်ဆိုင်ပွား။အဲအဲ့တော့ဘုရားတော်နှမ်းနေတယ်လို့လည်းကျွန်တော်တို့ကအဲ့လိုစဉ်းစားတာ။ကိုကိုအဟုတ်ထင်တာ။အခုညမှာတကယ်တိတော့မှာမြတ်စွာဘုရားတိပယ်ဆိုင်တရားဟောင်းကနေတို့ပြလိုက်တာအပြည့်စုံ။ဒါပေမဲ့ကျွန်တော်တို့ကအဲ့ဒါကိုကျွန်တော်ထဲကိုဟိုတော့တဏ္ညာတဏ္ညာတဏ္ညာကကျွန်တော်တို့ကဝါအစက်ဆက်ကတော့ဒီတဏ္ညာအစက်ဆက်ကတော့ဒီဘွားတွေရောတဏ္ညာတွေကပြေးခဲ့တာဟိုငါအတိငါတက်အဲပဲငါလဲလောက်တလော เอเตีนยาวกูจะมาไอ้เตีเปียเสกูปวแกเองนะไม่ตีนยาวมัดฮาจิโลเนิยเม่ม่ได้ลนเซนาเม่อเราหมั่นแกเนี่ยตยพละนะอเจนะไรต่อพ่ะนะไอ้้อย่างนเรเลวน l e ต่อปตวเซนจังเซนจาดี่ะราลองต่อดี่าเราดิพี่แกะเอามาตังกับปะเดียวพีเลเดียวพี่เจ้านะเนาะิโลน้าอะไรยมาพีไปะเอเรามาดี ဒီပဲစိုက်ပွားစွာလည်ရတဲ့အတ္ထပေကပြည်စုံသွားတာအခုကျမှအဲ့ဒီပွားတာတညာကိုထရိနင်းပေးနေရတာပါလားလို့ငားလေသွားတာကျွန်တော်ကဒီတညာကိုထရိနင်းပေးတယ်လို့ကိုနားမလည်ဘူးပြောချင်တယ်ဒီတညာကျွန်တော်ကတော်တော်လွှမ်းမိုးနေတယ်လို့ကိုနားမလည်ကြဘူးပေါ့နော်ဟုတ်ပါပြီကျေးဇူးတင်ပါတယ်ဆရာနောက်ပေးခွင့်တစ်ခုကတညာဒီကလည်းခန္ဓာငါးပါးနဲ့ပါးတဲ့အတွဲမြင်မှကြားမှစားမှနာမှ ठी မှတွေးမှပေါ်လာတာပါလားဆရာ โลกะมาตัญญากอลอนมุสงဖြစ်ပါသလားဆရာအဲ့တော့ဆရာအမြဲတမ်းပြောတယ်မိလင်းနေရကြည့်ရင်လည်းဆရာလင်းတာပဲမြင်တာပေါ့เนาะအဲ့ဒါကျွန်တော်လင်းတာမြင်တာမှန်တာတော့မလုံးနေလေအခုစာရေးမိတာပါဘုရားမေးတာတัญญาတညာနေရနေခုမေးနေတာပါတัญญาမပြောကျင်တာအဲ့တော့အရာရာတัญญาပဲစကားပြောလည်းတัญญาပဲပြောကျင်တာကိုတွေးတာတွေလည်းတัญญาပဲ ရ ෝජ နာကိုနားမလဲတဲ့စကားတစ်ခုနဲ့လာပြောတယ်တင်ညာမဟုတ်တော့အဲ့ဒါလည်းဘာတွေးလို့တွေးရမလဲမသိတော့ပြောကျင်တယ်စဉ်းစားစရာကောင်းမရှိတော့စဉ်းစားရတယ်ဆိုတော့တစ်ခုသူစိတ်တမ်းပါတိပြီးမှစဉ်းစားလို့ရတာမတိဘဲနဲ့စဉ်းစားလို့မရဘူးကျွန်တော်ကအမလို့တင်ညာလွှမ်းမိုးတာပေါ့တင်ညာမရှိလို့ရရင်တော့ဘာမှလုပ်လို့မရတော့တလေးဆန်နေတောင်မှ instant ဆိုတင်ညာပဲဆိုတော့တင်ညာတိတော့လေဘောရတယ်ဒီလိုလဲအဲ့တင်ညာပါပိဒဖြစ်နေဒီလိုနေရမယ်ဒီလိုထိုင်ရမယ် အဲ့တင်ညာတွေပြေးနေတာပဲလောကမှာเนาะကျွန်တော်တို့မှာအဲ့တော့ဒီတင်ညာတွေလည်းဘွားကလေးပြေးထားလိုက်လာပြီးသားမပူနဲ့เนาะချူရတဲ့တင်းစရာတော့မလုပ်သူကသူတက်ပြီးသားဟဟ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 ဟ မေးလို့ဆရာဖြိုးလွှမ်းမိုးတယ်ဆရာဖြိုးဖြီးလွှမ်းမိုးပါသေးတော့ဟာအဲ့လိုဖြင်းတယ်ကျွန်တော်ကလူကြီးပြောကောင်းကျင့်ဖြင်းတယ်အဲကျွန်တော်ကလဲအဲ့အမှားဖြစ်တာလေကျွန်တော်ကကာချာလဲအဲ့လိုဖြင်းတယ်အဲ့အမှားကြိုက်တယ်အဲ့အမှားအစဉ်ပြေတယ်ຢາတို့ကလဲတက်တာမြဲတယ်ကောင်းကျင့်နဲ့ကောင်းကျင့်ကာချာပေါ့ကျွန်တော်ကကိုယ်ပိုင်စမ်းသေးရတယ်ဆိုတာနောက်တိုင်းနေငယ်เนี่ยဒါဟုတ် training ပြေးလိုက်တယ်သူများပြောမယုံねကာလမတ်တုတ်ကသူတို့ကကျင့်တယ်တကယ်ရမှာဒါကျွန်တော်တော့သူများပြောအကုန်ယုံလိုက်တာ โยมพี่ไอ้ไตเนี่ยโหลตัวก็เลยเสียอี้เปลี่ยนเพี้ยนไปฮะตัวก็เลยลวยเลยเสียผิดหมดเนี่ยแหละฮะเสียอย่างดิโลပြောထားတာဆိုဟာပြီးตัวตัวเสียผิดနေแหละฮะฮะ Hello เจ็ดนะวะเนาะแล้วมันก็จ้องမြုံมา간နေအောင်เสียတော့ပြေရတယ်သာသနာကိုခိုးစီးမသွားနေกว่าတယ်အဖေอ่ะဒီလိုပြောတယ်ဘာညာဆိုပြောဟာ쟤네လူတွေမသိရောသူကိုထင်ကြီးနေသူကိုတိုင်းမဟုတ်ဘူးအဲ့ဒီဟာလေး reference တွေသူပြောတော့တယ်အဲ့သာသနာကိုခိုးစီးတယ်သာသနာကိုပကုန်းထန့်တင်တာမဟုတ် ကြိုက်တယ်တောင်မြုပ်မှာခန်းနိုင်အောင်ဆဲတော့ပြေသာသနာကိုမင်းတို့ခိုးမစင်းနဲ့ကွာကိုကိုသက်တာကိုကိုအစဉ်ပြေဖို့သာသနာကိုအုံချမတော့နဲ့သာသနာကိုဘာလို့မှပခုံးထမ်းတယ်မှာကိုကိုယ်တိုင်းမြင်အမြင်အောင်ကြိုးစားပါကိုကန်တိအောင်လုပ်ပါကိုတိုင်းတိပြီးတော့ဒါကိုဖေရ်ကျေဇူးဆက်တဲ့အနေနဲ့ဂျန်တဲ့လူတွေလည်းဘလို့တိမလဲကိုကကြိုးစားပြီးစွမ်းဆောင်အောင်ပါကိုကိုယ်တိုင်းလည်းကြောင်းလျအောင်ကြိုးစားပါဒီဟာနဲ့အညီအဟောအေးကြည့်တယ်အဲ့တော့ကိုကခိုးစင်းနေတာလားခုံးထမ်းတင်နေတာများလားဒီဒီဒီဟာ ติရมั้ยล่ะเบี้ยจ่ายเออปฏิณ่าเตะนะโหดตะเลยเบี้ยจ่ายเลยสุดแล้วไม่เด่นดีอะไรเลยผมก็ไม่รู้จริงอ่าโคซี้ดาเว้ยไอ้ดาแกยังว่ากิเลสตาเว้ยโลภะอิจฉาตาเจ้าก็หล่นโมนี่อ่ะเว้ยเนาะเอาไปโอเคเจตุตัวไปเสียยกลูกนี่ผิดนี่จ้ะได้อินไซมาร์โยคะดิมานชาโยคะผิดแต่ค่ะปัญญาอารี โซยก็ตัวบาเลยเสียไตรปัญญาสินก็တော့อุ่นอกจုံหลุဖြစ်တယ်อู้ဆိုบาเลยเสียกูเสียตื่นได้ทีนี้มาตื่นญาณอาเนะเสร็จลูกมัดอยู่อย่างมาล่ะเสียอ่ะเอ้าแล้วเจ้ามาบาคันซากันเลยซอดิอะขึ้นมามั่นเนี่ยกูก็ปูกางนี่ตะแล้วตัวฟูลลี่แอคทีฟขึ้นน่ะลูกอ่ะเออเจ้ารู้จွက်ตาดิชี ကြွက်သားတွေကအလုံးမလုံးလို့ရှင်ကျုံသွားတယ်ကြွက်သားတွေကလဲတူသွားတယ်ဒါမှストレချင်းလုပ်ရတယ်တော့ exercise တွေလုပ်ရတယ်လို့ကျွန်တော်အသက်ကြီးလာခါးတွေကုန်းတာ exercise တွေမလုပ်လို့ကြွက်သားတွေမလုံးမလုံးထိုင်းနာထားတာတွေကဆက်ခက်လန်းလူကဝလာတယ်ကြွက်သားအလုံးမလုံးဘူးထိုင်းနာများတယ် muscle အလုံးမလို့တော့ muscle atrophy လို့ခေါ်တယ် muscle ကြွက်သားလဲကျုံသွားတယ်နော်သဘာဝပဲအုံနှောက်ကလေးလေး comfort zone ဘာမှသွားမလုတော့ဘူးဟာပြောခြင်းတာကမလုတော့အုံနှောက်ကျုံနေပါဘို့ပြောခြင်းတာဘာဆန်းလဲဒါ simple principle ပဲ အကုန်းနောက်ကအလုတော့မလို့တော့ကွန်ဖော်စုံနေလေဗျတွေးလာတော့မတွေ့ကြအောင်မတွေးကျင်တော့အမလီတွေးတဲ့အလုတော့မလှုပ်ကျင်တော့ဦးတဲ့ကြီးလာတော့တွေးရတာကပင်ပန်းနေရအဲ့တော့ရှင်းစိတ်နောက်စိတ်ဆိုတာသတိကတအားအလုလုရတယ်ကျွန်တော်ကဒီသတိတွေအလုလုရတယ်တညာတွေအလုလုတယ်အကုန်းအလုလုတယ်အဲ့ဒါကျွန်တော်ကလုလုနေတဲ့အတွက် brain က atrophy မဖြစ်ဘူးမကြုံဘူးပြောချင်တယ်ဒါမှမဟုတ်သူသိပ်ပညာရှင်တွေရှင်းနေမှာဒီတရားလုတဲ့လူတွေကိုကြည့်လိုက်လို့ရှင်ဒီအုန်းနောက်မှာ gray matter လို့ရှိရအပြင်မှာက ကအကျု <noise> ံမသွားဘူးပါမသွားအတက်20 30အတိုင်းနဲ့အဲ့လို thickness ရှိအဲ့လိုထူတယ်သူက recess လောက်တာပါဒါက recess ပါဒါပေမဲ့ကျွန်တော်က common sense နဲ့တွေ့လို့ကျင်နေကျွက်သားတွေလှုပ်ရှားနေတဲ့ပုံစံတွေအားလုံးကဒီကျွက်သား atrophy မပြတ်သွားဘူးオーラーတော့ ఓ မဲ့ပိုတော့ကျုပ်မသွားပိုကြမသွားလူကအဲ့ဒါမဲ့အုန်းနောက်ကသတိကြောင်အလုံးလုံးနေလဲကျွက်ကျွက်လည်းကျုပ်မသွားဘူးဒါလည်းလွက်လွက်လေးပဲပြောချင်တာနော်ဒါမှမဟုတ် ဆရာတော်ကြီးရေဘရောမှာတရားမမေးတင်ညာတွေလည်းဘရောပါမယ်သူကပိုးတော်ကောင်းနေသေးတယ်ဟာပြောတဲ့ဟိုပဲရှူတော့မှာပြောဒီပဲရှူတော့မှာပြောအာကျွန်တော်ကအဲ့လိုဖြစ်နေနော်အဲ့တော့ကိုယ်အလုံးမလုံးလွတ်ရင်တော့ကြက်သားတွေလည်းထိုင်းပိုင်းတာဖြစ်သလိုသူ့နောက်ကလည်းခိုင်းသွားပါပါပဲနော်ဟုတ်ပါတယ်ကျေးဇူးတင်ပါတယ်ဆရာဘောဝမှာတင်ညာခြေလှယ်မှုကိုအိုမိုတရှိရာနေ့စဉ်ဆင်ကျင်ဘွားများနိုင်ရန်ဤလံများကို လည်းညွန်ပြတတ်ပြပါယံဆရာအားတောင်းခံအပ်ပါ रे ဆရာအဲ့တော့ကျနော်ဒါလေးပြောပြမယ်သူကနီလန်းတောင်းပင်ကိုယ်တိုင်လုံးဝမှရမယ်လို့အများနဲ့ထင်တယ်အဲတရားတွေဘာလို့မသိတော့ဆရာသတိတွေမကောင်းလို့ပေါ့အဲဝိရိယတွေနည်းနေလို့ပေါ့အဲသူလုံးရင်သူရမယ်ကြီးပဲအများထင်တယ်ကိုကူမာနာရှိတယ်ငါမလုပ်သေးလို့မျှတာငါလုံးရင်ရတယ်အဲဒီလိုထင်တယ်အဲ့တော့မြတ်စွာဘုရားက ရှင်အနန္ဒာမိတ်ကုံးဆွေက90ရာဂိုင်တော့နဲ့100ရာဂိုင်တော့အရှင်အနန္ဒာ90ကတော့မြတ်စွာဘုရားတရားရာဂိုင်တော့စံပယ်တွေမှာလဲဆွေသတိရှိခြင်းရေသတိရှိရလို့ပြောပါဘောဝိရိယရှိခြင်းရေဝိရိယရှိရလို့ပြောပါပညာရှိခြင်းပညာရှိရလို့ပြောပါဒါကစံပယ်မှာလဲရှိတာလောကအနေနဲ့လဲဟုတ်လားငငယ်တွေကငက်လေးတင်ငငယ်အခြေအဒီငက်လေးတွေပေါ့နော်ယံရှိရောက်တဲ့ငက်ကတစ်မျိုးလူစိုးရှိရောက်တဲ့ငက်ကလည်းတစ်မျိုးအဲ့တော့ကိုယ်က ကျွန်တော်ကပါစဉ်းစားမိတယ်ကျွန်တော်ကပါမရှင်လဲမဟုတ်ခက်ညံ့ညံ့နေကျွန်တော်ကခက်ညံ့ညံ့နေဖြစ်တဲ့အတွက်ကျွန်တော်ကကိုယ့်အကူအားထုတ်ပြီးတော့ဖြစ်မဲ့လူတွေမဟုတ်ဘူးပြောကျင်တယ်ဆွန်လွန်ဆရာတော်ကြီးလို့လဲဝင်လေထွက်လေမှတ်ပြီးတော့တခါတည်းအမိတ်မနေမှတ်ပြီးတော့တရားရမှလဲမဟုတ်ဘူးအဲ့လောက်လဲမဟုတ်ဘူးဝေဘူးဆရာတော်ကြီးလို့လဲကြောင်းစဲမှာတော်တဲ့တောင်ထဲမှာတွားတဲ့အားထုတ်ပြီးတော့နေမိန်ညာမိန်ပြောအဲ့လိုပုံကဘယ်လဲနေမိန်ညာမိန်ပြောတဲ့တရားတော်ကောင်းအားထုတ်နိုင်တာမဟုတ်ဘူးကျွန်တော်ကကိုယ့်အခြေအနေနဲ့ကိုယ်သိရတယ်ပြောကျင်တယ် ကိုအဲ့လောက်မှပါမလို့ပါကိုရေးချင်တယ်မရှိဘူးခန့်ညံ့ညံ့အဲ့တော့ဘာလို့လဲဆိုတော့ကို့ကိုစွဲတင်ပြမိမဲ့လူလို့တယ်ကိုကမိတ်ကောင်းဆွေကောင်းလို့တယ်အဲကို့ကိုလုတ်ပြနိုင်မဲ့လူဟဟလာအဲအဲ့တော့မိတ်ကောင်းဆွေကောင်း share ပေါ့လေ coffee လေဖေးလေးတိုက်တော့ခေါ်ပေါ့ဒါမှမယ်လေအဲ့တော့ကျွန်တော်တို့ကဘန်လုတ်ပြလေတော့ကျွန်တော်တို့ကဒီလိုတင်အားနဲ့နေနိုင်မို့ပါတကယ်ရတဲ့ဆန်တာဝန်ပေးရတဲ့ responsibility တရားရည်ပြောရမယ်ဟာဇုံးနဲ့မှတရားပြောရမယ်ဆိုသူဒူရိုနေလို့မြောက်ဖားတယ်လေးလာရတယ်။အာသူလုံးရပြီသူပြောဖို့တော့တာဝန်ယူရတယ်။တာဝန်တစ်ခုယူရမယ်ကျွန်တော်တို့ကသူများကိုပြန်ရှင်းပြတယ်တာဝန်ယူရမယ်။ကျွန်တော်တို့ကအဲ့လိုသူများကိုသင်ပြမယ်ရှင်းပြမယ်ဆိုကိုကဖတ်ရပြီဟာလေးလာရပြီ။အဲ့လိုမလုပ်လို့ရှိရင်ကျွန်တော်တို့ကဘရူးမှမလုပ်ဘူး။အကြောင်းသားတွေကစာမွေးရှိမှကြက်တယ်ကျွန်တော်တို့ကစာမွေးမရှိမှကြက်ဘူး။ကျွန်တော်ကကာချပဲ။အဲ့တော့ကျွန်တော်တို့မှအဲ့ဒီအတွက်ကျွန်တော်တို့အဖွဲ့တွေထဲမှာအဲ့လို၄လောက်ရပါတယ်။ လုံးမှသူတို့ကသူတို့လေးလာတဲ र, ့ပြောတယ်ဆိုတော့လုံရင်းလုံရင်းနဲ့ကြမှာဒါကိုကိုယ်တိုင်မှပေါ်ပဲပေါ်လွှမ်းလာတာဖြစ်ပါတယ်အဲအာသိဝနတတ္တိအာသိဝနပြစရောပါမယ်เนาะဟုတ်ပါတယ်ကျေးဇူးတင်ပါတယ်ဆရာနောက်မိဘတကုတ်ကဇာဝင်တရားဖြစ်နေတဲ့အတွေ့လူပမာတွေကိုဈေကုဒ္ဒပြပါတယ်ဈေကုဒ္ဒတဲ့အခါမှာကိုခန္ဓာနဲ့မရှိတဲ့ဘိုးကောင်တွေကိုတမ္မကျမ်းပါမှာဖြစ်တဲ့အတွေ့ นะพุทธะရဲ <that that that oh no. to to ့ရ hey ှူတော့ရပါဏာတိပါဒကံရောက်ပါလားဆရာရှင်ကဲဆယ်လို့သိုက်လည်းရှိသလိုဘိုးမွားများကိုလည်းသိစေလိုတဲ့ဆိတ်ရှိနေသည့်အတွေ့ကုတုက္ကအကုတုကနှစ်ခုဖြစ်နေပါသလားဆရာအဲ့တော့ဘူးမနေပါနဲ့လို့မလုပ်လဲဆိုတာလေအဲ့ဒီညမှာဟာဒီအကုတုကြီးရကျွန်တော်အကုန်လောက်ခဲ့ပြီသားစိနဟဘိကွေကမဝရမီဘုရားကျွန်တော်ပြောပြ ကိုဝဲစိတကောင်တက်တယ်တခါကျအမတ်ထုံးပွက်လိုက်တယ်နေတေးသွားတာချင်းကောင်ရိုက်တယ်တော့တခါကျအမတ်မတင်ဘူးသူ့ကိုဇွတ်ကြီးရိုက်တယ်လို့မဟုတ်ဘူးကို့လားအကိုင်းနေအမတ်တော့စကားပြောနေတဲ့တောင်းမှာလက်နဲ့လူနေလဲတေးသွားတာစီနာတအားမကြည့်ဘူးကြောင်းကောင်တက်ကြည့်ခွေးကောင်တက်ကြည့်ပါလားလဲလေးနဲ့ရိုက်လို့မှမသိဘူးအဲ့ဒီမှာတားအားထဲရတယ်သူတို့တတ်ဖို့ဆိုတာစီနာကံဖြစ်တာဒီစီနာပါဝါကြီးသမျှကံအကျိုးပေးအဲ့တော့ကောင်းတဲ့ကံเนี่ยလည်း အားချင်းကောင်းတဲ့အကျိုးတွေပြမယ်မကောင်းတဲ့အကံတွေအရအားချင်းဒါကျွန်တော်ကကြောင်းတဲ့ကြုံတယ်ဘာမှအများကြီးစဉ်းစားနေစရာမလိုဘူးအဲ့တော့ဟိုလောကသဘောပြောတာပါတရားသဘောနဲ့ငါးပါးသီလလုံးကောင်းတာပေါ့ပြောတင်တာအဲ့တော့ဒီစေးနာအရေးကြီးတယ်အိန္ဒိယနိုင်ငံမှာဖခင်လက်ထဲတဲ့ James Water ဆိုတာရှိတယ်သူကအစွန်းရောက်တယ်ဒါမှမဟုတ်မျက်စိမှပြိပိတာဆိုတာတားခက်တယ်အဲ့တော့ရေတောင်းနေတဲ့ရေထဲမှာပိုးတွေပါပိုးလက်မြင်ရတယ်လည်းမဟုတ်ဘူး ဘုရိပိုင်အတိတ်မှဆက်လို့ဆိုတော့အဲရေကိုကြိုပြီးချက်တော့တက်ပြီးမှတောက်တယ်ဘာ။တွားရင်လဲဘုကောင်လေးနေမှာမပြောလို့ဆိုတော့ဒီပြစိတဲ့နဲ့လှဲတော့တယ်အဲအချိန်မှာအဲ့တော့အင်ဂျီဝက်ဆာဝက်နဲ့လောဘပါမှသလို့ဆိုတော့ဝက်ဆာလည်းမွတ်တော့အဲ့တော့စိုင်းနဲ့ခွက်တည်နေတော့လက်ထဲပဲခန်းစားလိုက်တယ်ဒါအကျင့်အခုလေးချင်းနေရှိတယ်အာကြီးကျချို့ကဗုဒ္ဓပုံတော်အတိုင်းပဲသူကလည်းဇီနာဆိုတာဂျိမ်းဆိုတာဒါပေမဲ့သူကအဲ့ဒီဗုဒ္ဓပုံတော်မှာသွားကြည့်အဝိဇ္ဇမပါဘူး ဒါအကြီးကြီးတွေသတို့ကြီးမှာလဲလုတ်ထလာခြင်းမရင်ပြုံးနေဘုရားပုံနဲ့အတူတယ်ဒါတို့ရဒီ culture ရလုတ်တာကเนาะဒါဒီလောက်ဘုရားရှေ့မှာဖြစ်ပါတယ်အဲ့တော့စေနာကပေါ့เนาะကျွန်တော်ကအဲ့တော့ကျွန်တော်9ယောက်တာပဲဘုကောင်တွေလည်းနင်းမိပါပဲဒါပေမဲ့သူ့ကိုတေးပါစေတော့လွယ်စေနာမပါဘီဟာတိတ်ပြီးမျက်စိမှာပြိပရဒီဒီဟာလေးအရေးကြီးတယ်ကျွန်တော်အစွန်ကိုရောက်တက်တယ်ဒါအလုံးပညာဟိုပေါ့ဒီပြက်တနာအားကြီးရှေ့ ဒီနသိမပါပြည်ဘာသာအစွန်းကိုနားမလဲရေဒီဓာရီကကျွန်တော်တို့ဟိုတွီးဓာရီကအစွန်းတွေရောက်တတ်တယ်အဲ့တော့ကျွန်တော်တို့အများအဖြစ်အဲ့ပိုးဆိုတာလည်းတကယ်တတ္တဝါမှာဟုတ်ကဲ့လားဒီကလေးစဉ်းစားကြမြောကျင်တာတတ္တဝါတတ္တဝါသိရဆိုတာဒီကပဏ္ဍိပဒကံမြောက်ခုဟာအချက်၅ချက်လို့လေတတ္တဝါလည်းဖြစ်ရမယ်အတ္တလည်းရှိရအောင်မယ်တည်တည်ခြင်းနဲ့စေနေရလည်းရှိရမယ်တလက်တက်ပဲတည်လည်းတည်ရမယ်မြောကျင်ပါလား 그러တော့တတဝါလို့ဟုတ်ကဲ့လားလဲကျွန်တော်တို့သိတယ်လည်းမဟုတ်ဘူးကျွန်တော်တို့ကလည်းဟုတ်လားတချို့နေရာတွေကတတဝါလို့ပြောလို့မရဘူးပြောနေတယ်အဲကျွန်တော်တို့အဲ့တော့အတွေးတန်းလည်းခေါင်းတော့နေအဲ့တော့ကျွန်တော်ကဘာလေးပြောနေတယ်လဲဆိုတော့ကျွန်တော်လွယ်လွယ်လေးကျွန်တော်ပြောပြကလေးတွေစုံပါတယ်မိဘတွေကဟိုအောင်မလုံးနဲ့ဒီရမလုံးနဲ့ပဲပြောတယ်ဘာလုံးလို့မပြောဘူးအတိကဘာလုံးလို့ပြောလိုက်တာနဲ့ဟိုအောင်လှဆိုင်မလို့တော့ဘူးကျွန်တော်ပြောနေတယ်က အာကုသို့ပဲဆိုွေးနေအာကုသို့ပဲနေမြဲကုသို့ပဲလိုက်တော့နာကုသို့ပဲပြီးသားဖြစ်တာကျွန်တော်အတရားရည်အမြဲတည်းပြောလှောင်နေမိထွန်လိုက်ဒိုင်းထွန်ခဲ့တယ်ဒါပေမဲ့ကျွန်တော်တို့ပြဿနာအမှောင်ထဲတွင်းနေအမှောင်ပဲလာဆိုအမှောင်ဘရောမှမပဲခဲဘာမဲလွတ်တာအမှောင်ဘာကြောင့်ဖြစ်လဲဆိုအလင်းမရှိလို့ဆိုအလင်းမဲထွန်ခဲ့တာအမှောင်ထိကမထိဘူးပြောကြည့်နေတာအဲ့တော့ကျွန်တော်တို့အလုတ်လုတ်တဲ့ခါမှာဘာလှုပ်ရမယ်ကအဓိကကြားတယ်ပြောကြည့်နေတာအဲ့တော့ ทีซ้ําเพิมมาရှိတယ်လက်မအနာရှင့်အစိုက်သွားမကင်တယ်အဲ့အစိုက်ကလက်ကအနာကိုတေးစေနိုင်တယ်ဒါပေမဲ့မင်းအနာမရှိရဲ့လက်အစိုက်ไกลတော့ရတယ်ပြောကျင်たらကဘာလीပြောကျင်たらလဲဆိုတော့ကုသိုလ်ကောင်းမှုများๆလုပ်ပါလဲဆရာတော်ပြပြောခဲ့တယ်อริกะကုသိုလ်တွေမှာวิปัตตนาปัญญาเนี่ยเมปัญญาอะကုသိုလ်အလုံးအကုန်เบียดတ်နိုင်တယ်นะอะကုသိုလ်အားလုံးအဲ့တော့ အလားလ ्यास ဘယ်လဲတဲ့အင်္ဂုလိမာလာကြီးပေါ့လူတထောင်ကျော်တတ်တယ်တကယ်ဝိပဿနာကုသိုလ်မဲကုသိုလ်လည်းရရောအဲ့အကုသိုလ်ရဲ့အကျိုးပေးကွင့်အဲ့တော့ဒီအကုသိုလ်တွေပဲကိုတွားပြီးစဉ်းစားရတယ်ဆိုရင်ကုသိုလ်များများလုပ်ဖို့ရည်ကြီးတယ်အဲ့ဒီကုသိုလ်တွေမှာဘာအားကောင်းတော့တာဝိပဿနာပြညာမဲပြညာအဲ့တော့ဒီတချို့နေရာတွေကကျွန်တော်မရှောင်လွှဲနိုင်ないရှင်းရေလောကမှာဒါတွေရတာပင်မဲ့လူနာဈေးကုတာလည်းကောင်းပြေခြင်းတဲ့ဟာပုံများတယ်ရတယ်လားအာသာကျက်က စေးရတကယ်မှာနှစ်စိတ်မှဖြစ်လူပြောချင်တယ်ကလੂနာကိုကုနေတဲ့အချိန်မှာသူ့ကိုကောင်းစေချင်တဲ့စိတ်နဲ့ပဲဈေးပေးတာပြောချင်တာပိုးဆိုတာလဲတကယ်တ attva ဟုတ်ချင်မှာဟုတ်ဦးမယ်ကျွန်တော်ကဒါပြဿနာတွေရှိတယ်စဉ်းစားစရာတွေကအဲ့လိုဟုတ်ခဲ့စီတော့မှသူ့ကိုတည်ပါစေရောတဲ့အဓိကသွားတာမှလੂနာကောင်းပါစေရောဆိုစိတ်ကအဓိကသွားတယ်တချိန်မှာနှစ်စိတ်ပြန်မှဖြစ်ဘူးကျွန်တော်တို့ကဒီနေရာလေးညီဘောပေါင်းမှာဖြစ်ပါလေဒါကြောင့်မလို့အဓိကကတော့ကောင်းတဲ့ဘက်ကိုဦးတည်ပြီးတော့ လုထတာပို့ပြီးတော့ကိုယ်အတွက်အကျိုးညာတယ်ဟဟဟာမမလုပံတဲ့နည်းနဲ့ဆိုင်ဘာလုပါလို့ပြောနိုင်အောင်ကြိုးစားမှာနိဗ္ဗာန်ဘာမှမရှိဆိုတဲ့နိဗ္ဗာန်ဘာတွေဟိုဘာပြုတ်တယ်ဆိုတာပြောနိုင်ရမှာကျွန်တော်တို့ကမရှိတာတွေကကျွန်တော်ကသဘောမကျဘူးရှိတာမှာလက်ခံတယ်ဒါကျွန်တော်တို့ကအဲ့တော့ဒီရှိတဲ့အပိုင်းချမ်းသာတဲ့အပိုင်းလွတ်မြောက်မှုရဲ့အပိုင်းနိဗ္ဗာန်လွတ်မြောက်တဲ့အခြေန်းတဲ့ဒါတွေကိုပြောနိုင်ရမှာဘယ်မျက်နှာမှာကြည့်စရာမလိုတော့ဘူးဒီလိုဟာမျိုးတွေပြောနိုင်မှာကျွန်တော်ကဆိုဘာမှမရှိဆိုဘယ်လိုလုပ်ကြာပြောခြင်းတယ် နော်ဒီလိုနားလည်ရမှာဖြစ်ပါတယ်ဟုတ်ပါပြီကျေးဇူးတင်ပါ रे ဆရာနောက်ဆုံးမိကွတ်တစ်ခုကတော့ဘိုးဖလန်တို့သည်မိကွအလားထင်သောကြောင့်အမှန်မှတင်ညာကြောင့်တွေပဲဝင်ရ ती ဟုဖြစ်ပါသည်သို့သောရှေးကမိတဲ့တို့တို့ဝင်သာသောဘိုးဖလန်တို့တွေဘွဲဝင်ရ ती ကိုနောက်ကဘိုးဖလန်တို့ကမြင်တွေ့ရ ती ဖြစ်ပါလေရဲ့ဘာကြောင့်တို့ဝင်ကြပါတယ်လေဆရာ เอมอลเอลูเว่ပြောကြတာပါသလားအိမ်အောင်ကြပိသားလူရလေဟိုအပြောတို့တို့တွေအိမ်အောင်မပြုတ်နဲ့မပြုတ်နဲ့လို့ပြောတယ်ဟာဒီမှလဲကလေးတွေနဲ့တူကဒါပေမဲ့ไอ้လူတွေအဲ့လိုမြင်လားဘိုးခလန်မျိုးပဲနဲ့ဒီလူတွေတော့မမြင်ဘူးကိုလည်းမြင်ခဲ့တာပေါ့ဘူးအာပဲဘိုးခလန်ပြตัวစင်စန်းနေတယ်ကိုကိုကမစင်သားဘူးဩလက်တွေ့ကိုပကြစူးဟလာဩအဲ့ဒါပဲကျွန်တော်တို့ကဘာပြုတ်လို့လဲအပြစ်ဖုံးတာအဝိဇ္ဇာတဏှာညှက်တာ ကွာကကောင်းတဲ့အဲ့ဒီဟာတွေကတော့မှမကောင်းတာတွေတွေ့နေပြန်လေကိုလဲစဉ်းစားတယ်အဲ့မကောင်းတာတွေဘာလို့ကိုကပြောမှပဲအမှတဲဥပြေမှအမှဒါမျိုးတွေဖြစ်ကုန်တာဟမ်ကိုကလိုက်ပြေးတာတော့ဖြစ်ကုန်ကြတာဟလာတဲဥပြောမှတရားတွေဖြစ်ကုန်ကြတာဒါပဲအဝိဇ္ဇာအမောဘုတ်ကြီးကိလေသာဘလောက်အစွမ်းပြလဲလောဘလေဒါပဲနေလားမောဟကြောင့်လောဘကလည်းသွားတာပဲဒါပဲကိလေသာတွေသွားလိုက်လောဘဒုသဘောဟအဲ့တော့ဘာဖြစ်တော့ကိုကိုယ်တိုင်ဖြစ်တာလေဘူးပြန်သွားမလုံနေတယ် โยกก็ไม่เตวหวซ้ายเอเฮล่ะซี้จูရှိတယ်အချိုမတဲဘူးတို့တို့ရှိတယ်ငံမတဲဘူးအဲ့อ่ะလေးมาซาเจนหาပြီတော့มาစိတ်တောက်တော့มาชะดูล่ะเวပြောနေนะเดี๋ยวကျွန်တော်ပြည့်နေတာပဲเออဟုတ်လားအဲ့ล่ะပဲกิเลสตาสวนบะละแทเลပြောနေนะเดี๋ยวเรามาดังแม้ကျွန်တော်ไอ้น่ะกูกูหลွှမ်းมุเฉเลเนี่ยလို့မသိ우ဒီกิเลสตาနေပြောနေนะခံတော့กูပဲခံရတာပဲเอาล่ะ တဲ <laughs> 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 <im S 2> ့ပြောတင်တာအပြစ်လုတ်တာကိလေသာခံရတာကငုံနေတယ်ဒါတွေအများကြီးသင်ခဲ့တယ်ပြောတင်တယ်ဆားတင်တာကိလေသာယောဂဖြစ်တော့ငုံနေ Facebook ကြီးတင်တာကိလေသာမျက်စိကြောင့်တော့ဒါပဲရောရဖြစ်တော့အဲငုံနေတယ်ပဲသွားဒါတွေပဲဖြစ်နေရပါဘောเนาะဇာတော့မှာအဲ့တော့စိတ်ညစ်တာကိလေသာဆူဆိုက်လို့တော့ငုံနေတယ်ပဲတတ်သိတာငုံနေတာဒီကိလေသာတွေငုံနေတာဘောမလွှမ်းမိုးနေတာပဲကျွန်တော်တို့မြင်မြင်နိုင်ဘူးစိတ်ထဲမှာပေါ်လွင်နေခဲ့ဘူးအဲ့လိုတည်လာလို့ရှိရင်ကျွန်တော်က ကဘာပ e ါワーတခုတော့တီထ e, e ေ ko, ko ာင်မလ e, ိ ane, lo, ု့လ e, e ေအဲ့တော့သတိဝရိယတမာရိတီထောင်တာဟောပဲတရားအထုတ်တယ်လို့ခေါ်တာပွားရတာပွားရင်းတဲ့သတိဝရိယတမာရိတီထောင်ပါမှာကျွန်တော်တို့ကအဲ့တော့ဒီသတိဝရိယတမာရိတီထောင်နေဆိုတော့အခုအားစားတွေကျွန်တော်ပြောလွယ်လွယ်လေးတယ်အားစားတွေဘာဂျင်မာသွားဆိုင်ကိရိယာတွေလိုတယ်ဘောကိရိယာတွေဈေးကြီးတယ်ဒါပေမဲ့နောက်ပိုင်းမှာ Facebook ထဲမှာကိရိယာမလို့ကိုယ်ခန္ဓာကိုကိုယ်ဘော်ဒီဝိတ်ကိုတုံးပြီးရောလစ်ကျင်ခံနေလောက်တော်တယ်အများကြီးပြတယ်ဒီဒီဘက်မှာအဲ့တိုင်မဲ့ကျွန်တော်တို့သ တတ်တတ်လုတ်စရာလို့လို့ရှင်နေသရိဝရတမာရီကိုတက်တတ်တီထောင်ပေါ့ဒါကအတိပိုင်းအမှုဆောင်ပြီတီထောင်အောင်မယ်အတတ်မှတီထောင်တယ်သွားရင်းလိုင်းနေထိုင်နေတယ်လေဒီထဲမှာတီထောင်ပေါ့ကို့အခြေအနေပြေးသလိုခုနကလုံးမဲ့ဂျင်မီကြီးကိုသွားမဆော့နိုင်ဘူးဆိုလေကို့ခနာကိုယ်ပဲဒီဟာသုံးပြီးလေ့ကျင့်ခန်းလုပ်သွားပေါ့ညတာပဲသေးသေးတာအဲကျွန်တော်ကအဲ့လိုလွဲလွဲကူကူကိုညံနေမှမမြင်ဘူးဖြစ်နေတယ်တရားကြီးကတတတ်လောဘကြီးကတတတ်လောကကတတတ်ဓမ္မကတတတ်ဖြစ်နေတယ်ကျွန်တော်ကခွဲခြားတယ်အဲဟို discriminate လုပ် เห็นล่ะควยจั่นน่ะเว้ยดิสคริมิเนตงารู้อ่ะเตียะตมะตรุอ่ะเตียะไม่หลบอือมาเตียะตมะอิจฉินเลยงาโบดดะเตยตรุอ่ะไม่ได้ว่ะดิสคริมิเนตเว้ยเค้าเนี่ยอะลุงอ่ะเอ่อเกรงนึกอ่ะฉันนึกว่าเตียะนี่หลุดไปแล้วเตียะนี่ได้หลุดนี่จ้ะอะเพียงเลยด่าเรียกบ้ามาไม่เปียงเลยเชนจ์ไม่ဖြစ်ไอ้หลุดน่ะเชนจ์ไม่ได้ตัวจรุงณาไห่ไถ่ดันหนองยอกนี่ดิโบ๊ะมารู้จินน่ะลูกยีเชนนี่ไอ้หลุดဖြစ်มาဖြစ်ไปนะหอบไปเยซูเดินมาเลยโอเคเยซูเดินมาเลยเสี่ย Taru bar jang khara. Taru bar jang khara. Tanya ka taru kho me lo pe ni pe yin ta de tanya byo da taru so da wa tanya paw ni da ma ti da da be so Tanya pe pi ta taru kho na ka do lo lat Lo chin lo chin a lo lo ya lo phit to da tanya pe no. Upa pi Jesus tin ma Okay Jesus tin ma Di ni ရသေသပထမမြောက်နေ့လူဒါနဲ့အလူရှင်များရှင်ကိုကျင်ညာပါမယ်။ဦးမြင့်နိုင်ဒေါ်ကြည်မြင့်မိသားစုမှဗန်းလေးတမန်လမ်းအထွေထွေအတွက်လူတော်ငွေ100ကျားဦးသိန်းဝင်ဒေါ်ရွှေကြည်မိသားစုမှ100ကျားဦးမြဝဲမှ100ကျားဒေါ်နှံဆိုင်ဆိုင်မိသားစုမှ100ကျားဦးအောင်ကျော်ထွေးမှ100ကျားဦးကျော်မှလူတော်ငွေ300ကျားဦးစိုးဝဲမှ100ကျား ဘူးဝင်းနိုင်ဘူးဒေါ်စောအောင်မအွဲမှာ3000ကျားဥမာဝဲမှာ3000ကျားဘူးအောင်ကျော်ဝင်းဒေါ်မြွေမ3000ကျားဘူးမောင်မောင်လီဒေါ်တင်တင့်မ5000ကျားဘူးသိင်ဝင်းဒေါ်ပလင်းမ3000ကျားဒေါက်တာဟေးလွင်မ5000ကျားကုဇော်တိုက်အမမဆန္ဒဝင်းမ3000ကျားဒေါ်လာကျင်မိသားစုမ3000ကျားဒေါ်အေးအေးဝင်းမ3000ကျားဒေါ်မိမိမ2000ကျား တော်နီနီတို့တွေမှာသ1000ကျံမက်ချယ်ရီကိုမှာ3000ကျံဘုရားစာ웅များထုတ်ဝေရဲ့အွယ်တော်ဒေါ်မြင့်မြင့်စိန်မိသားစုမှာ3000ကျံဦးမြင့်နိုင်ဒေါ်ကြည်မြင့်မိသားစုမှာ3000ကျံဒေါ်မီမီတင်ပါ3000ကျံတည်တည်လူဒန်းသွားပါတယ်။လဆင်အလှကိုွေဖြစ်ဒေါ်တေတင်ဦးမှာတစ်နှစ်စာအတွက်3000ကျံဒေါ်ခင်ခင်ညိုမှာတစ်လစာအတွက်3000ကျံ သောအေးမြင့်မာတလလီရင်သတောင်းဖြင့်3လဆ3000ကျဒေါက်တာဦးစိုးအောင်ဒေါက်တီတီအောင်မိသားစုမှာတလလီရင်သတောင်းကျဖြင့်2လဆ2000ကျတည်တည်လူဒန်းတောကြပါတယ်ဒီနေ့အဟာရဒါနကုသိုလ်ရှင်အဖြစ်ဦးကိုကိုနိုင်ဒေါ်နှန်းနိုင်ပေါင်းသားစိုင်းဖုံးနိုင်တွင်မိသားစုမှာအဟာရဒါနကုသိုလ်ပြုတော့ပါတယ်ယေတာကုသိုလ်ရှင်ဖြင့်ဒေါက်တာကျော်ဦးမဆန်းသာဝင်တို့မှာ กุตุวิวหลุดันตอดจบได้ทีนี้หลุดันหมู่อสุสุကိုဓာတုอนุโมทนา3 chainId ขอสู่จบပါดูဓာတုဓာတုဓာတုพุทธบริษัทเนี่ยเราที่ลาเมวาซูติงงากัดหลุบเวใช่ပါတယ်วาซูติงงากัดหลุบเปื้อด้วยอลุบญาติเทวะหลุดาได้ပါတယ်ทีนี้เตียาติงงาကိုสูดท่องอมญาวุပြီးတော့ยันนาเจ้ามาဖြစ်ပါတယ် ဤသို့ပြုရယဗုံညကြောင့်ခြင်းမြေတီဝိမေပီတီရေတီထုတ်ချံမကောပင်တောင်းရပါလို ပါယောရဲ့အနောက်ဘက်နဲ့တောင်ဘက်တရားရင်ဒီဘုကူတူပြသွားมาဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်အားလုံးဖိတ်လိုက်ပါတော့မယ်เนาะကျေးဇူးတင်ပါတယ်